ပြည်ပအလုပ်အကိုင်ဝန်ဆောင်မှုပေးတဲ့ agency တချို့ကိုအလုပ်သမားဝန်ကြီးဌာနကအရေးယူထားတာကြောင့်အဲ့ဒီ agency တွေနဲ့ချိတ်ဆက်ထားတဲ့အလုပ်သမားတွေအနေနဲ့ပြည်ပထွက်ခွင့်ရဖို့အခက်ကြုံနေတယ်လို့သိရပါတယ်။အရေးယူခံရတဲ့ agency တွေထဲမှာထိုင်းနိုင်ငံကိုအလုပ်သမားဆစ်လွတ်တဲ့ agency အများစုပါဝင်နေတယ်လို့အရေးယူခံ agency တွေနဲ့နှိစက်တဲ့အလုပ်သမားအချို့ကဆိုကြပါတယ်။ညီတယောက်ချိတ်ထားတဲ့ agency လဲအရေးယူခံထားရတဲ့ထဲပါနေလို့ထွက်ဖို့လုပ်ရတဲ့လုပ်ငန်းစဉ်တွေရပ်ထားတယ်လို့ပြောတယ်။ဘလောက်ကြာမလဲမသိသေးဘူးလို့အလုသမားတူက migrant တိုင်းကိုပြောပါတယ်။အလုသမားဝန်ကြီးဌာနအနေနဲ့မိသားစုလွဲပို့ငွေတက်မှတ်ရခိုင်နှုန်းပြည့်မီအောင်ပေးပို့နိုင်ခြင်းမရှိတဲ့လုပ်သားတွေကိုဆေးလွတ်ထားတဲ့ agency 80ခုကိုအလုခော့စာအသက်တင်ပြခွင့်ဆိုင်ငံ့တဲ့အရေးယူမှုတွေပြုလုပ်ထားပါတယ်။ဒါကြောင့်အရေးယူခံထားရတဲ့ agency တွေနဲ့ချိတ်ဆက်ထားတဲ့အလုပ်သမားတွေအနေနဲ့ပြည်ပထွက်ခွာခွင့်ရဖို့အချိန်ကြံ့ကြာမှုတွေရှိလာမဲ့အဖြစ်မျိုးကြုံနေရတာလို့အလုပ်သမားတချို့ကဆိုပါတယ်။ဒါအပြင်အလုပ်သမားဝန်ကြီးဌာနအနေနဲ့ယခုနှစ်ရဲ့ပထမ3လအတွင်းပြည်ပရောက်အလုပ်သမားတွေရဲ့မိသားစုစီလွှဲပို့ငွေအထောက်အထားကိုလာရောက်တင်ပြဖို့ agency တွေကိုညွှန်ကြားထားပါတယ်။လက်ရှိမှာပြည်ပကိုအလုပ်သမားဆေးလွတ်ခွင့်အကျိုးဆောင်လိုင်စင်ရယူထားတဲ့ agency 600နီးပါးရှိပြီးလဆင့်အလုပ်သမားတောင်းတဲ့ချီပြည်ပကိုထွက်ခွာနေကြောင်းအလုပ်သမားဝန်ကြီးဌာနရဲ့မှတ်တမ်းတွေအရသိရှိရကြောင်းမှာခင်ဗျာ